ဟုတ်ကဲ့မင်္ဂလာပါဒီနေ့ကျွန်တော်တည်ငင်းကောင်းလေးတစ်ခုပြောပြချင်ပါတယ်အဲ့ဒါကတော့ကျွန်တော်တို့မြန်မာနှစ်ကူ Eco Flow ရဲ့ promotion ပေါ့ Eco Flow ရဲ့ promotion ကတော့ပုံမှန်ဈေးနှုန်းကမှ10ရာခိုင်နှုန်းလျှော့ဈေးအပြင်ကျွန်တော်တို့ပစ္စည်းရောင်းငွေချေရတဲ့မြို့ပဲဖြစ်ဖြစ်ငွေချူလွှဲပြီးတော့ဂိတ်ချရတဲ့မြို့ပဲဖြစ်ဖြစ်ပိုးကားကိုကျွန်တော်တို့တဲကို7 electronic and hardware market နေပြီးတော့ကြာခံပေးမှာဖြစ်ပါတယ်ပြီးရင်ကုတ်ဖူးလုံးဝထုတ်တဲ့2000ဝန်းကျင်တန်းကျွန်တော်တို့တီနိုင်းတံမီလေးကိုလည်းမြေတားလက်ဆောင်အနေနဲ့တဲကို7 electronic and hardware market နေပြီးတော့မြေတားလက်ဆောင်ပေးတော်မှာပါကဲဒါဆိုလို့ရှိရင် Eco Flow ကထုတ်တဲ့ River 2 model ပဲဖြစ်ဖြစ် River 2 model ပဲဖြစ်ဖြစ် Data 2 model ပဲဖြစ်ဖြစ်ဝယ်ယူခြင်းနဲ့ဆိုလို့ရှိရင်တော့Tego 7 Electronic and Hardware Mat အမှတ် 142A အောက်ကြီးမြင့်နိုင်တန်းအလုံမြို့နဲ့ရန်ကုန်မြို့ပါမှတ်တိုင်ကတော့ကျွန်တော်တို့ဂျမန်ခဏမှတ်တိုင်နဲ့စာရိုက်မှတ်တိုင်ကြားပါဟော်လိုင်းဖုန်းနံပါတ်ကတော့39688348 လေးဖြစ်ပြီးတော့ Viber ဖုန်းနံပါတ်များကတော့39422000031 39422000935နဲ့39422000936တို့ပဲဖြစ်ပါတယ်ခင်ဗျအသေးစိတ်ကိုတော့ Tego 7ရဲ့ကျွန်တော်တို့ website link မှာလည်းဝင်ရောက်ကြည့်ရှုလေ့လာနိုင်ပါတယ်အားလုံးကျေးဇူးအများကြီးတင်ပါတယ်နှစ်တက်မှာရှင်လန်းချမ်းပြေကြပါစေလို့ Tego 7 Electronic and Hardware မှာရဲ့ကူစားစုမကောင်းတောင်းအပ်ပါတယ်